gangs and gals ladies and gentlemen wife cool are here from sardido golder ဒီသင်္ခါတော့ကျွန်တော် event emitter တွေကြောင်းနည်းနည်းလေးထပ်ဆက်ပေးရင် object ဝင်လေးလမ်းပို့တာပါပါလာမယ်အဲ့တော့ event emitter ကဘာလုပ်နေလဲ event တကူစောင်းနေမယ်၎င်း event ပေါ်လာနေအလိုလုံးမယ်စောင်းရင်ဘာနဲ့စောင်းအောင် on နဲ့လမ်းပြီး event ပေါ်အောင်လမ်းဖြတ်ပြီးတာ emitter ဟုတ်ပြီနော်အဲ့တော့ on နဲ့စောင်းမယ်ပေါ်လာတာနဲ့ callback function တကူပေါ်ပေးနိုင်မယ် email ထွက်တဲ့ကော email လောက်လိုက်မယ်ဒါဆို event emitter က၎င်း email ထွက်လိုက်တဲ့ data ကိုစစ်မယ် ဒုနဲ့တဆိုင်တဲ့ data ဆိုရင်အလုပ်ဖြစ်ပြီဖြစ်ပြီဆိုတာနဲ့ on ပြီဆိုတာနဲ့ callback function ကိုခေါ်ပြီเนาะအဲ့တော့ကျွန်တော်အဆုံးအစလည်လာခဲ့တဲ့အတိုင်းမှာ event emitter ပြီးရိနေရှိမယ် callback ရှိမယ်အဲ့တော့ပို့လိုက်တဲ့ email လို့လိုက်တဲ့ဘာလဲ sorry email လို့လိုက်တဲ့ event ရဲ့ name ပြီးရင်ကျွန်တော်အိနေပေါ်လာတာနဲ့ error callback ကိုလန်ခေါ်မယ် callback ခေါ်ပြီးထုံမယ်ပေါ့ဒီတစ်ခါကျွန်တော် callback function မှာ argument တခုပါ parameter တခုပါလက်ခံလာပြီအဲ့တော့ဒီမှာ callback function မှာ parameter တခုလက်ခံလာပြီဆိုရင်ကျွန်တော်က emit လုပ်တဲ့အခါမှာလည်းကျွန်တော် argument တခုပို့ပေးဖို့လိုတယ် argument ပို့ပေးဖို့လိုတယ်တစ်ခုပါဗျာနော် argument ကျွန်တော်အများလည်းအနေလည်းအားလုံး argument ပဲခေါ်လာပါရဲ့နော်အဲ့တော့ callback ပေါ့နော်အဲ့တော့ဒီပါကြတော့ကျွန်တော်က event emit emit လုပ်လိုက်တဲ့အချိန်မှာကျွန်တော်ဒီဘက်က emit လုပ်ရဒီဘက်က on လိုက်မယ်နော် give that or the my event event emitter.on ဆိုပြီးတော့ရနေเนาะ on တော့ဂျန်ခဲ့ရည်ရေတုံးอ่ะအဲ့ဒီဘက်က email log ရေဒီဘက်က on ပါရေ on ရတာနဲ့ကျွန်တော်တို့ဒီ name ရှိလာဒီ line နဲ့ဒီ name နဲ့ tie ဆင်လိမ့်မယ်အမှန်လေဆိုရင်ကျွန်တော်ကဒီ callback function ကိုခေါ်ပြီးလိမ့်မယ်အမှန်တမ်းဘောင် argument parameter တခုစောင့်နေတယ်အဲ့ဒါကိုကျွန်တော်ကဟဲ့ဟဲ့ကောင် argument တခုနဲ့ lampo ဒါဆိုဒီကိုရောက်သွားနိုင်ပြီဟုတ်ပြီနော် email ထွက်တဲ့အခါမှာကျွန်တော်တို့တစ်ခါတည်း data lampo ပို့ပြီးသားဟုတ်ပြီနော် data lampo entity တာဒီကိုရောက်သွားနိုင်ပြီလား โอเคเลตริดจองတို့တွားလုပ်ကြရအောင်တို့ပုံပိတ်လိုက်တော့เลตริดจองကိုເອົາເມື່ອສຸດຫນໍ່ .js ໃສ່ມາເວົ້າເຈົ້າວ່າ નંબર 1ກະວ່າລົງຫາມເ ଲେ ຈົ່ງ event ອໍອົງປູວ່າມາ event ອໍອົງປູບີ emit event emitter ຕີສ້າງໄປ event emitter ອໍລົງຢູ່ໄດ້ອໍ emit ເລົ່າຢູ່ໄດ້ emit emit ກະຈະເຈົ້າ event handler ເທົ່າລွှင့်ໄປດາອໍວ່າຈະເຈົ້າທົ່ງລွှင့်ໄປໄດ້ emit ເລົ່າໄລໄດ້ event ອໍຫຼັ້ນພັນດາຫໍບີຫນໍເອີ້ລະວ່າໃສ່ નંબર 1ກະ အာ EVR ဒီ Event emitter တစ်ခုတည်ဆောက်မယ်အဲ့ဒါဘယ်ရရမှာလဲဆိုတော့ကျွန်တော်က node js ရဲ့ default module ဖြစ်တဲ့ event ကနေရလာဟုတ်ပြီနော်အော်ခေရလာတဲ့ event emitter ကဘာလုပ်လို့ရလဲ event or ကျွန်တော်က EVR ဒီ event ကို listen လုပ်လို့ရမယ်အဲ့လိုပဲ rsdn ဘာမှလုပ်လို့ရတယ် emit လုပ်လို့လည်းရတယ်အဲ့တော့ကျွန်တော် number 17ဆမှာ i q u i i 1ဆိုပြီးတော့ အဲ့ node js ရဲ့ module ဖြစ်တဲ့ events ကိုကျွန်တော်လာခေါ်မယ်ပြီးရင်လကောင်းခေါ်ထားတဲ့ event ကိုဟာရီ object ဖြစ်တဲ့ var event လေးမှာလာပြီးတော့အာ assign လုပ်ထားမယ်နော်ရလာတဲ့တန်ဖိုးကမှကျွန်တော် event emitter တစ်ခုတည်ဆောက်တော့မယ် event emitter တစ်ခုရလာတဲ့ event เนาะ၎င်း event event ကိုအသုံးပြုပြီးတော့ var အာ emitter လို့ emitter လို့နော်နာမည်တော့ scene နေོ་ပဲเนาะ my ee emitter ရဲ့ emitter ပဲပေးထားလိုက်နော် my evita လို့ပေးထားပြီးကျွန်တော် behavior ရမှာလေ new ဆိုပြီးတော့ data source metrics ကိုတိစောက်တက်ဖို့လုပ်ရဲ new event.evnt event emi တတရအမီတာဆိုပြီးလန်ခေါ်ထားမှာဟုတ်ပြီလားအဲ့ဒါကျွန်တော်ဘာလုပ်လိုက်ပြီလဲ event no module ရဲ့ event အခန်းော no မှာ default ပါလာတဲ့ module ဖြစ်တဲ့ event module ကိုလမ်းခေါ်ရဲခေါ်ပြီးတော့ကျွန်တော်တို့ event ဖြစ် assign လုပ်ထားလိုက်တယ်ပြီးရတော့ event object တခုဖြစ်တဲ့ install object my event list my emitter ကိုထည့်ဆောင်လိုက်တယ် my emitter ကဘာလုပ်လို့ရမှာလဲ listen လုပ်လို့ရမှာ event လုပ်လို့ရမှာအခုကျွန်တော်က emit land လုပ်ကြည့်မယ်နော် my emit ရက emitter.emit emit ဆိုပြီးတော့ကျွန်တော်က do now ဆိုတော့ do now ဆိုတော့ကျွန်တော် event လေးကို emit land လုပ်မယ် ဟုတ်ပြီနော र र ်အဲ့တော့ဒူးနာဆိုတဲ့ event လေးကို emit လုပ်ရဲဘယ်သူကရမှာလဲ event listener အားရမှာလေနော်အခု listen မလို့တာအလုပ်မလုပ်လို့ဒီမှာလာပြီးတော့ control c နဲ့ကျလိုက် now ဆိုပြီးတော့ app လို့လာခေါ်ပါအောင်မမလုပ်ဘူးလေနော်။အဲလိုလေကျွန်တော်တို့ကဟာရီအီလမ်းပြီးအီမစ်လို့လာတယ်ထုတ်လွှင့်လိုက်တဲ့ event ကြီးကိုဘာမှမဖန်ထားဘူး။အခုကျွန်တော်တို့ဖန်တဲ့ကောင်လားတည်ဆောက်လိုက်မယ်။အဲတော့ my emit emitter. ဆိုပြီးဖန်တဲ့ကောင် on နဲ့ဖန်ပါလိုက်နော်။ဟာရီ event ပေါ်လာခဲ့ရင်မို့ on อ่ะ။ဘာ event လဲကျွန်တော်တို့ကဟာရီ to now ဆိုတဲ့ event ။ to ပေါ်လာပြတဲ့အချိန်ကျကျွန်တော်တို့ callback function တခုကိုခေါ်မယ်။၎င်း callback function ကိုကျွန်တော်အလုပ်တစ်ခုလုံးပဲ။ r and star w w g work ခင်လို့ပြောလိုက်မယ်နော်။ okay what damn event လည်းရှိပြီ event event တစ်ခုလည်းရှိပြီ၎င်း event instant object image norm my event data လည်းရှိပြီ၎င်း emulator ကျွန်တော် lexical or email လည်းလုပ်ပြီးွားပြီ lexical လည်းလုပ်ပြီးွားရယ် listen on တော့ဗျာနော်ဒီမှာကြတော့အဲ့လက်ထိပ်လာပြီးတော့ကျွန်တော် node app ဆိုပြီးလာ run ခြင်းပြောလင်ထားတာအတိုင်းပဲဘာဖြစ်မှမထွက်လာဟုတ်ဘာဖြစ်မှမထွက်လာဆိုတော့ဘာဖြစ်လို့လဲဒီမှာကျွန်တော်တို့က console.log ဆိုပြီးဖြည့်ထိုးရမှာလीနော် အဲ့တော့ကျွန်တော် console.log ဆိုပြီးတော့အဲ့ဒီ baptis လေးနဲ့ကျွန်တော်အပြည့်ထုံမယ်။အမှားလာပြီးတော့ပြီး double quote တွေကိုကျွန်တော်ခလာပြန်ဖြတ်ထားလိုက်မယ်။ baptis လေးနဲ့ပဲဖြည့်ထုံမယ်။ပြီးရင်ကျွန်တော် save ပြီးတော့နောက်တစ်ခေါက်ပြန် run ကြည့်လိုက်မယ်။ဒါဆိုရင်အားလုံးညွှန်နေထားတဲ့အတိုင်းပဲဖြည့်ရ console.log ကမထွက်လာဘူး။ အဲ့တော့ကျွန်တော်ထင်တာကလည်းနည်းနည်းမှားနေပြီ myemitter.on ဆိုပြီးတော့ကျွန်တော်ပြောထားတာ။ဘာလို့မှားလဲဆိုတော့ကျွန်တော်ထဲတော့ပြောရင်တော့ဒီမှာ semi colon လာမပါတာရဲ့ပြီးတော့ကျွန်တော်ကဒီကောင်အပေါ်မှာမထည့်ထားရယ်။အဲ့တော့ emitter အရင် emitter အရင်နားထောင်အောင်လို့ပြရမှာဘုံးဆက်လောအထက်နော်။အဲ့တော့လာပြီးတော့ app eroki နဲ့ enter ခေါက်လိုက်ရင်တော့ i am start walking လို့ပြလာရတယ်။ emitter ကနောက်မှလောရတာ on ကအရင်နားထောင်ရတာနော်။ ဟုတ်ကဲ့ရပြီဆိုရင်ကျွန်တော်တို့ကဘာလုပ်လို့ရပြီလဲဆိုတော့အဲ့ဒီတန်ဘိုးကိုကျွန်တော်တို့ဒီသွားပြီနံပါတ်1 event object ကိုဒီဆောက်တယ် event object မှာ instance object emitter ကိုဒီဆောက်တယ်၎င်း emitter မှာကျွန်တော်တို့ on ထားတယ်ပြီးရင် emit လုပ်ထားတယ် on ထားတဲ့ကောင် emit လုပ်လိုက်တဲ့တန်ဘိုးဒီနဲ့တူနာထောင်တဲ့တန်ဘိုးတူလားစစ်မယ်ဥပမာကျွန်တော်တို့ကဗျာဒူးလို့ပဲလာခွင့်အလုံးမလုံးဘာလို့အလုံးမလုံးလဲကျွန်တော်တို့ emitter ကနားထောင်နေတယ်တန်ဘိုးမှမဟုတ်တာဒါမှအပြေမထွက်လာဘူးနေနော် ပြောလို့လေ image data ကနှထားတာ duplicate နေကျွန်တော်တို့ໄປတာ duplicate ဆိုရင် event မဆိုင်ဘူးဗောဟုတ်တယ်မလားအဲ့တော့ဆိုင်မှတော့လေသူကအလိုလိုပါလေနော် CX ဆိုပြီးတော့ no app ဆိုလာရောဆိုင်တော့အလိုလိုထဲ iron start walking နေတယ်နော်အဲ့တော့နောက်တစ်ချက်က जाकर ကျွန်တော်က iva la email လောက်ရရလစ်ဆန်လောက်ရရ event email ထွက်တဲ့အခါမှာ parameter လတ်ထည့်ပြလို့ရလို့လစ်ဆန်ထွက်တဲ့အခါမှာကျွန်တော် default value လာထားထားလို့ရဗဲဆိုပြီးတော့နော်အဲ့ဒီဗဲဆိုရကျွန်တော် variable ကိုဒီမှာအဖြစ်ထုတ်ပြရမှာကျွန်တော်လာပြီးတော့ dot sign curly bracket ဗဲလို့ကျွန်တော်အဖြစ်ထုတ်ပြရမှာနော်အဲ့ဒီဗဲကိုကျွန်တော်တန်ဖိုးလမ်းပို့မယ်ဆိုဘာလို့လမ်းပို့လို့ရလဲဒီက email ထွက်တဲ့အချိန်မှာ second second argument အနေနဲ့ကျွန်တော်က um h h brighter မြန်မာလိုပဲပြောလိုက်မယ် bright change ဒီက brighter မြန်မာလိုပဲပြောလိုက်မယ်နော်ပြီးတော့ကျွန်တော်လာပြတော့ဒီ email land လုံမယ်ဘယ်လို land လုံမလဲဆိုတော့ no မှာ app လို land ခေါ်အဲဒါဆို Armstrong walking brighter မြန်မာဆိုပြီးတော့ဟဲ့ဒီ email လောက်လိုက်တဲ့တန်ဖိုးတွေပါဝါတဲ့ event ရင်ပြီးရင်သူ့ရဲ့ argument ဖြစ်တဲ့ brighter မြန်မာရဲ့ကိုဒီဘက်ကနေ on ကနေ land မိတယ်။အဲ event ဂျင်တူတဲ့အတွက်ကြောင့်ဟဲ့ဒီ to e, year second parameter ဖြစ်တဲ့ anonymous function မှာ value ကိုဒီဘက်ကလှမ်းပို့လိုက်တဲ့ argument ဖြစ်တဲ့ brighter မြန်မာကိုလှမ်းယူပြီးတော့ hi လို့အဖြေထုတ်ပေးလိုက်တယ်နော်လွယ်လွယ်လေးတော့မိတ်ဆွေနော် အဲ့တော့နည်းနည်းလေးမေးဆွေးလို့ရှင်းပါဖို့လို့လေ event emitter ကမေးဆွေးလို့အဟွန်းပါနဲ့တွားထူလဲတော့ဟို observe event pattern ပါလေကျွန်တော်တို့ဟို action တစ်ခုပေါ်လာရင်အလုပ်လုပ်တယ် Android မှာကျွန်တော်က click event ပေါ်လာရင် button မှာကျွန်တော်တို့ဟိုဟို click event ပေါ်ရင်အလုပ်လုပ်တယ်လို့ပဲပြီးတော့ကျွန်တော်အရင်ကကျွန်တော်သုံးခဲ့တဲ့ java script မှာ on click ဆို on click လောက်တဲ့အကမှာ click နှိပ်ရင် alert ပြရတယ်လို့ပါတော့အဲ့အထဲအတူတူပဲဒါပေမဲ့ဒီကောင်ကတော့ကိုယ်ပိုင်ရေးရတာ အញ្ញာကျွန်တော်တို့ JavaScript တိဆောက်ပေးထားတဲ့ on click တို့ on mouse ဆိုပါတော့ on mouse out တို့စတာတွေပဲစတာတွေပဲတုံးလို့ရ아요အခုကကျွန်တော်တို့စိတ်ကြိုက်ဖြစ်တဲ့ event တွေကို emit လုပ်လို့ရပြီ event တွေကို emit လုပ်တာနဲ့အဲ့ event တွေကိုနားထောင်တဲ့ကောင်ကနားထောင်မယ်သူနားထောင်တဲ့တံခိုးကို emit လုပ်ထတာနဲ့မှန်လားမှန်မှန်လားစစ်ဆေးမယ်မှန်လေဆိုရင် callback function ကိုခေါ်ပေးတယ်လွယ်လွယ်လေးပဲ style လည်းပုံပြလိုက်တယ် asset လည်းပုံပြင်လာတယ်ဂျေဆူမြိုင်တေမာနဲ့နောက်သင်ခန်းစာမှာတွေ့မယ်